Hello အားလုံးပဲမင်္ဂလာပါဒီနေ့မှလည်းငမြချက်လေးချက်ပြပါမယ်ငမြချက်ကတော့ရွှေမင်းသားငမြကြီးတုံးထားပါတယ်တဲဥပလာပြီဆိုလို့ရှိရင်စီလေးထည့်လိုက်ပါပြီပြီးရင်ကြက်သွန်လေးတွေကိုဖြန့်ပြီးတော့ထည့်ပါမယ်အဲ့ဒါမှကြက်သွန်ကညီမှာပါမမြကတော့ရဲတန်းဟင်းတွေကိုစီတက်ပြီးချက်တာများရပေါ့နော်ကြက်သွန်လေးတွေမနှမ်းတော့ဖြစ်သွားပြီဆိုရင်တော့ကြက်သွန်အဖြူထည့်ပါမယ်တခါတည်းထည့်လို့ရှိရင်ကြက်သွန်ဖြူကတူးသားတက်လို့ပါပြီးလို့ရှိရင်တို့ကိုနှံအောင်မှွေထားပါမှွေပြီးသွားလို့ရှိရင်ကြက်သွန်ဖြူလေးတွေရောကြက်သွန်နီလေးတွေရောနွမ်းသွားပြီဆိုလို့ရှိရင်ထောင်းထားတဲ့ပစွန်ချောင်းနဲ့ငရုတ်ဒီထောင်းထားတဲ့ဟာလေးကိုထည့်မယ်ပြီးရင်ကျိတ်ဆက်ကိုဆေးထားတဲ့ရေပေါ့နော်အဲ့ဒါကိုပကံလုံးနဲ့2လုံးလောက်ထည့်မယ်ပေါ့နော်2လုံးလောက်ထည့်မှဒီကသူကကြက်သွန်နီကနူးသွားမှာပေါ့နော်ကျိတ်ဆက်စီထားတဲ့ရေပကံလုံး2လုံးထည့်လိုက်ပါမယ်ထည့်ပြီးတော့လို့ရှိရင်မှွေပါမယ်ဘုံဘုံပွက်လာအောင်ထားလိုက်ပါမယ်9မိနစ်လောက်ဘုံပွက်သွားပြီဆိုရင်ငံပြာကြီးတပင်းစားစုံနဲ့10စုံထည့်ပါမယ်နောက်ကြမှထည့်ရင်အငံပေါ့ပါတယ်ပြီးရင်မမြက်ကချုံပုံစားရတော့ကြောင့်မလို့ချုံပုံလေးနည်းနည်းလေးထည့်ပါတယ်ဒီနေရာမှာငံပြာကြီးမကြိုက်တဲ့လူဆိုရင်မထည့်လဲရရင်เนาะစားလေးနဲ့ချက်ရင်ဒါပစွန်ကြောက်ချက်ကလေးဖြစ်ပါတယ်เนาะချိုးမွတ်စလင်တွေဆိုရင်ငံပြာကြီးမစားရင်ပစွန်ကြောက်ချက်လေးဆိုပြီးချက်စားလို့ရပါတယ်ဒီလိုမျိုးလေးမှွေပြီးတော့လို့ရှိရင်ရေလေးနည်းနည်းထည့်ထည့်ပြီးတော့မောင်းအောင်ထားလိုက်ရပါပြီနောက်ပြီးမဲသားကြော်ပါမယ်ဒါကစားဟင်းညမုံနဲ့ထားတာနိုင်ဝက်လောက်ရှိရမဲသားပါစီပူလာပြီဆိုရင်မဲသားလေးတွေအဲ့လိုမျိုးလေးတွေတမြောင်းချင်းစီထည့်ပါတယ်ထည့်ပြီးတော့လို့ရှိရင်တော့ဒီလိုဟိုဘက်ဒီဘက်လေးတွေလှည့်ပြီးတော့မှွေပေးပါတယ်ဟောဒီဆိုရင်တော့ရဲသွားပါပြီဂျင်းနဲ့ကြက်သွန်မျိုးနဲ့ထောင်းထားလေးထည့်လိုက်ပါတယ်ပြီးလို့ရှိရင်ဖြည်းဖြည်းချင်းမှွေပေးပေါ့နော်မှွေပြီးလို့ရှိရင်ကြက်သွန်လေးတွေနည်းနည်းလေးဝါပြီဆိုတာနဲ့မမြက်ကတော့ရှာပါတယ်အကြာကြီးထားလို့ရှိရင်တူးသွားရင်စားမကောင်းလို့ပါဒီညမှာအခွန်လေးထည့်တယ်ဆိုရင်မပြောနဲ့နော်မှွေအောင်လို့ထည့်ထားတာခုဆိုရင်တော့ငမြကြီးလည်းကြက်ပြီးကစင်းရက်ကတော့ဒူတိုင်းကြော်တယ်လို့မပြတော့ဘူးကစင်းရက်ကြော်ရဲအမဲသားကြော်ရဲဒီဘက်ကတို့စရာကတခွားသီးလေးနဲ့တည်ရသီးလေးနဲ့တို့ပါမယ်ဒီမှာမမြက်ကစားလုံးဝမထည့်ပါဘူးเนาะငမြကြီးလည်းနည်းနည်းပဲထည့်ပါတယ်ဒါအငန်လည်းမစားကြလို့ပေါ့เนาะစွန်ကြောက်ချက်လို့လည်းခေါ်လို့ရပါတယ်မမြက်ကတော့ဒါမမြက်တို့အိမ်ကတော့ငမြကြီးချက်တယ်နေရတော့ဒီတိုင်းလေးပဲเนาะခုဆိုရင်တော့ငမြကြီးကြော်လေးရယ်ကစင်းရက်ကြော်လေးရယ်မဲသားကြော်လေးရယ်တူးမြုပ်လေးရယ်ထမင်းစားပါတော့မယ်ကြည့်ရှုပြီးတဲ့အားလုံးကိုကျေးဇူးတင်ပါတယ်